အားလုံးပဲမင်္ဂလာပါရှင်ကျွန်မနာမည်ကတော့ဒေါက်တာညင်ကိခိုင်ဖြစ်ပါတယ်ဒီနေ့ဗီဒီယိုကနေပြီးတော့မျှဝေပေးခြင်းတဲ့အကြောင်းအရာတော့ပရိုဘိုင်ယိုတစ်ရဲ့ကောင်းကျိုးဆိုးကျိုးတွေနဲ့ဒီပရိုဘိုင်ယိုတစ်ကိုနေ့စဉ်တော့သုံးလို့ရလားဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်ရှင်ပရိုဘိုင်ယိုတစ်ဆိုတာဒီခန္ဓာကိုယ်ထဲမှာအကျိုးပြုတဲ့ဘက်တီးရီးယားတစ်မျိုးဖြစ်ပါတယ်ရှင်ကျွန်မတို့ခန္ဓာကိုယ်ထဲမှာဆိုရင်ဘက်တီးရီးယားများစွာရှိပါတယ်ဒီထဲမှာမှအကျိုးပြုတဲ့ဘက်တီးရီးယားလေးတွေကိုပရိုဘိုင်ယိုတစ်လို့ခေါ်ပါတယ်ရှင်အကျိုးပြုရဲဆိုရာတော့ပရိုဘိုင်ယိုတစ်တွေကတော့ဒီကကျွန်မတို့ခန္ဓာကိုယ်အတွက်လိုအပ်တဲ့ဗီတာမင် K တွေဗီတာမင် B12 တွေကိုထုတ်ပေးနိုင်ပါတယ်။ဒါအပြင်ပေါ့နော်ခန္ဓာကိုယ်ရဲ့ဟိုမကောင်းတဲ့ဘက်တီးရီးယားတွေကိုဝင်ရောက်လာတဲ့အခါမှာဒီတိုက်ထုတ်ပေးနိုင်တယ်။မကောင်းတဲ့ဘက်တီးရီးယားတွေကိုခြေဖြတ်တဲ့ပေါ့နော်အန်ဇိုင်းတွေကိုလည်းထုတ်ပေးနိုင်တာဖြစ်ပါတယ်ရှင်။ဒီပရိုဘိုင်ယိုတစ်ကတော့ကျွန်မတို့ခန္ဓာကိုယ်အနှံ့ပြားမှနေပါတယ်။အထူးသဖြင့်ဆိုရင်အစာအိမ်နဲ့ဥလမ်းကျောင်းနေရာတွေဒါအပြင်ဒီမိမကိုနေရာတွေစီလမ်းကျောင်းနေရာတွေအဲဒါပြင်ဒီပါဇက်ထဲမှာအာဂရင်းထဲမှာအဲဒါပြင်ပေါ့နော်ဒီအရေပြားပေါ်မှာဒီ probiotic လေးတွေကအနှံ့ပြားနေထိုင်နေတာဖြစ်ပါတယ်ရှင်ဒီ probiotic တွေရဲ့ပေါ့နော်ကောင်းကျိုးတွေကတော့အဓိကအပြင်အများပြားရှိပါတယ်ပထမဦးဆုံးတစ်ချက်ကတော့ probiotic ဖြည့်စွက်စား probiotic တွေကတော့ကိုယ်ခံအားကိုကောင်းမွန်စေနိုင်တာဖြစ်ပါတယ်ရှင်ဒီ probiotic တွေကနေပြီးတော့ဒီမကောင်းတဲ့ဘက်တီးရီးယားကိုတိုက်ထုတ်ပေးတဲ့အတွက်ကြောင့်ဘလို့လွယ်လွယ်ကူကူဖျားနာတာမျိုးမဖြစ်စေနိုင်တာမျိုးဖြစ်ပါတယ်ရှင်ဒုတိယတစ်ချက်ပရိုဘိုင်ယိုတစ်ကကောင်းကျိုးတွေကတော့ဒီပိုသက်ဆေးတောက်လိုက်တဲ့အခါမှာခန္ဓာကိုယ်မှာပေါ့နော်ဒီဘက်တီးရီးယားလေးတွေအဲကောင်းတဲ့ပရိုဘိုင်ယိုတစ်လေးတည်သွားမျိုးဖြစ်စေနိုင်ပါတယ်။ဒါမျိုးဆိုရင်ကျမတို့ကအပြင်ကနေပြီးတော့ပေါ့နော်ဖြည့်စွက်စာဒီပရိုဘိုင်ယိုတစ်ဖြည့်စွက်စာတွေကိုတောက်သုံးပေးဖို့လိုအပ်ပါတယ်ရှင်။နောက်နံပါတ်3အချက်ပရိုဘိုင်ယိုတစ်ရဲ့ကောင်းကျိုးကတော့သူကဝမ်းပြက်တာဝမ်းလျှော့တာတွေကိုသက်သာစေနိုင်တာဖြစ်ပါတယ်ရှင်။ဒီပရိုဘိုင်ယိုတစ်တွေကဟိုဒီအစာအိမ်ဥလမ်းကျောင်းတစ်လျှောက်မှာနေတဲ့အခါမှာကျမတို့ကဒီမတန့်နဲ့ပေါ့နော်အစာတောက်တွေစားတောက်မိတဲ့အခါမှာအမကောင်းတဲ့ဘက်တီးရီးယားပိုးတွေဒီအစာအိမ်ဥလမ်းကျောင်းဝင်တဲ့အခါမျိုးမှာဒီပရိုဘိုင်ယိုတစ်တွေကတိုက်ထုတ်ပေးနိုင်တဲ့အတွက်ကြောင့်မလို့ဝမ်းလျှော့တာကိုဟိုသက်သာစေနိုင်ပါတယ်။ဒါအပြင်ပေါ့နော်ဒီဥလမ်းကျောင်းမလုံမရှားပဲဖြစ်တဲ့ပေါ့နော်ဝမ်းချုပ်တာမျိုးတွေကိုလည်းဒီပရိုဘိုင်ယိုတစ်တောက်ချင်းအဖြစ်တက်တာစီနိုင်တာဖြစ်ပါရဲ့ရှင်နောက်တစ်ခုဒီ probiotic ရဲ့ကောင်းကျိုးကတော့ဒီမိမကိုမှုဆွဲတာကိုလည်းတက်တာစီနိုင်တာဖြစ်ပါရဲ့ရှင်ဒီအမျိုးသမီးဒီမိမကိုမှာဆိုရင်ပေါ့နော်ဒီကျမတို့ကဒီမှုဆွဲတာကိုယောနေဖို့အတွက်ဆိုရင် probiotic ကလည်းကူညီပေးနိုင်တာဖြစ်ပါတယ်ဒါအပြင်ပေါ့နော်စီလန်းချောင်းမှာပိုးဝင်တာမျိုးကိုလည်း probiotic တောက်သုံးပေးခြင်းအဖြစ်ကာကွယ်ပေးနိုင်ပါရဲ့ရှင်ဘာဖြစ်လို့လဲဆိုတော့ဒီစီလန်းချောင်းနေမိမကိုမှာဆိုရင် probiotic လေးတွေကဒီကောင်းမွန်တဲ့အဓာတ်တွေကိုပေးပြီးတော့မကောင်းတဲ့ဘက်တီးရီးယားတွေကိုတိုက်ထုတ်ပေးနိုင်တဲ့အတွက်ကြောင့်မလို့ဖြစ်ပါလေရှင်။အဲနောက်အရေးကြီးတဲ့တစ်ချက်ကတော့ probiotic ကိုတောက်ချင်းအဖြစ်ဒီအစီအိုကျစေနိုင်တာဖြစ်ပါလေရှင်။ဒါကြောင့်မလို့ဒီကိုလေးချင်းကိုရှော့ချခြင်းတဲ့သူတွေဆိုလည်း probiotic ကိုတောက်သုံးပေးလို့ရပါလေရှင်။ဒါအပြင်ပေါ့နော်။နောက်ဒီ probiotic ကိုတောက်သုံးခြင်းအဖြစ်ကန်ဆာရောဂါဖြစ်ပွားမှုကိုလည်းရှော့ချပေးနိုင်တာဖြစ်ပါလေရှင်။ဒီ probiotic တွေကကောင်းမွန်တဲ့ဗတ္တီးယားပိုးလေးတွေကိုငွေပွားပေးနိုင်တဲ့အတွက်ကြောင့်မလို့ဒီကန်ဆာဖြစ်မှုကိုလည်းတိတိတတ်တာရှော့ချပေးနိုင်တာဖြစ်ပါတယ်။အဲဒါအပြင်ဒီပါဇက်ထဲမှာဆိုလဲပေါ့နော်ဒီအာဂရင်းထဲမှာပိုးဝင်တာမျိုးတွေအာဂရင်းကန်ဆာဖြစ်မှုကိုလည်းရှော့ချပေးနိုင်တာဖြစ်ပါတယ်အဲနောက်ဆုံးအနေနဲ့ပေါ့နော်ဒီ probiotic ရဲ့အကောင်းကျိုးတွေကတော့အရေပြားအသားရေကိုလှပစေနိုင်ပါတယ်အဲဝက်ချံဖြစ်နှုန်းကိုလျော့နည်းစေနိုင်ပါတယ်ဒါအပြင်ပေါ့နော် atopic dermatitis လို့ခေါ်တဲ့အရေပြားရောင်ရံမှုကိုလည်းရှော့ချပေးနိုင်တာဖြစ်ပါတယ်ရှင်အဲဆိုရင်တော့ဒီ probiotic ရဲ့အကောင်းကျိုးများစွာကိုပြောပြပေးသွားတာဖြစ်ပါတယ်ရှင် probiotic ရဲ့ဆိုးကျိုးဆိုတာကတော့တိတ်ပြောမရှိသလောက်နေပါတယ်အထူးသဖြင့်ပေါ့နော်အဲကိုယ်ခံအားကျတဲ့သူမျိုးတွေအဲကိုယ်ခံအားမကောင်းတဲ့သူမျိုးတွေအဲကိုယ်ခံအားနည်းတဲ့ပေါ့နော်ဆေးတွေဖြစ်တဲ့ပေါ့ဒီ right ဆေးမျိုးတွေကန်ဆာဆေးမျိုးတွေတောက်နေတဲ့သူတွေဆိုရင်တော့ probiotic ကိုဂယူးဆိုင်ပြီးတောက်သုံးပေးသင့်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီဟို probiotic ကဒီနေရာမှားပြီးတော့ပေါ့နော်ကျောက်သွားရဲဆိုရင်ပိုးဖြစ်စေနိုင်တဲ့တံတန်ပြောင်းသွားပြီးတော့ခန္ဓာကိုယ်ကိုယောဂဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်ရှင်။probiotic ကိုတော့ကိုကဒီကိုခံအားကောင်းဖို့အတွက်ဆိုရင်တော့တောက်သုံးလို့ရရှိပါတယ်ရှင်။โอเคပါဒီဗီဒီယိုလေးကနေပေါ့เนาะဒီ probiotic ရဲ့အကောင်းကျိုးများစွာကိုမျှဝေပေးသွားတာအားလုံးရရှိမယ်လို့မျှော်လင့်ပါတယ်ရှင်ကြည့်ရှုတဲ့ပရိသတ်များအားလုံးကျေးဇူးတင်ပါတယ်ရှင်